Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။မြို့သားညီမျိုးရေးအစိုးရရဲ့အတန်းထွန်ဌာန Radio NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတူ16မီတာ 19.89 MHz ၊ညပိုင်း၈နာရီခွဲမှလိုင်းတူ25မီတာ 11.66 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါရှင်။မင်္ဂလာအပေါင်းနဲ့ပြေဆုံးကြပါစေ။အခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အတန်းလွှင့်ပေးနေပါပြီရှင်။မင်္ဂလာနံနက်ခင်းပါရှင်ရေဒီယို NUG နားဆင်နေကြတဲ့မိဘပြည်သူများနဲ့မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘေးဆရာနာရှင်ဘေးရောနဲ့ကင်းဝေးပြီးကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ရေဒီယို NUG အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ပါတယ်ဒီကနေ့ဇန်နဝါရီလ20ရက်နေ့ရေဒီယို NUG ရဲ့မနက်ခင်းအစီအစဉ်တွေကိုစတင်ထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ရေဒီယို NUG ရဲ့အစီအစဉ်သတင်းကောင်းထုတ်ချက်ကိုမျိုးဥမှိုင်မှဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်ရှင်မင်္ဂလာပါရှင်အခုချိန်ကစပြီး2024ခုနှစ်ဇန်နဝါရီလ20ရက်နေ့မနေ့ပိုင်းတွင်တင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ရှင်။ကျွန်မကတော့လွန်မိုင်းဖြစ်ပါတယ်။မန်စီမြို့နယ်မှာခမာယ424ကို KIA တိုက်ခိုက်သိမ်းပိုက်တဲ့သတင်းကိုတင်ပြပေးပါမယ်။ကချင်ပြည်နယ်မန်စီမြို့နယ်ကောင်းမှုရန်ကျေးရွာအခြေဆိုင်စစ်ကောင်စီချင်းမြန်တပ်ရင်းခမာယ424စခန်းကိုတိုက်ခိုက်သိမ်းပိုက်လိုက်ကြောင်းကချင်လွတ်လပ်ရေးတပ်မတော် KIA ပြန်ကြားရေးတာဝန်ခံဘိုးမူကြီးနော်ဘူးထံကသိရပါတယ်ဇန်နဝါရီလ19ရက်နေ့မနက်7:00ခန့်မှာအဆိုပါခမရ424စခန်းကို KIA တပ်မဟာ3ကတိုက်ခိုက်သိမ်းပိုက်လိုက်တာဖြစ်တယ်လို့သိရပါတယ်တိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်20ကျော်အရှင်ဖမ်းဆီးရမိကြောင်းသတင်းများထွက်ပေါ်နေပေမဲ့ KIA အနေဖြင့်အသေးစိတ်အတည်မပြုနိုင်သေးဘူးလို့ဆိုပါတယ် KIA နဲ့ PDF ပူးပေါင်းတပ်ဖွဲ့များနဲ့စစ်ကောင်စီတပ်တို့ဟာဖားကန်ဒေသဖက်တွင်လည်းတိုက်ပွဲများဆက်လက်ဖြစ်ပွားနေသေးကြောင်းဗိုလ်မှူးကြီးနော်ဘူးကပြောပါရရှင်ပခုတ်ကမှရေစကြိုတို့ထွက်ခွာလာသောစက်ကောင်စီရိတ်ခါကနဲ့လုံချုံရဲရင်တန်းကိုမိုင်းဆွဲတိုက်ခိုက်တဲ့တရင်ကိုဆက်လက်တင်ပြပါမယ်ဇန်နဝါရီလ19ရက်မှာစစ်ရေးတရင်ကို Young Force UG ကအတည်ပြုဆိုပါတယ်ဇန်နဝါရီလ19ရက်နေ့မနေ့ပိုင်းတွင်ပခုတ်ကမှရေစကြိုတို့ထွက်ခွာလာသောစစ်ကောင်စီရိတ်ခါကနဲ့လုံချုံရဲရင်တန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်လို့ဆိုပါရယ်မိုင်းဆွဲတိုက်ခိုက်မှုကြောင့်ကားနှစ်စီးပျက်စီးသွားပြီးကြံကားများမှပခုတ်ကိုဆက်မှုဆုံးဂိတ်တို့ပြန်လှည့်သွားခဲ့တယ်လို့သိရပါရယ်ဒဏ်ရာရစစ်ကောင်စီများကိုမြို့ထဲမှလူမှုကူညီရေးကားများဖြင့်လာရောက်ခေါ်ဆောင်သွားကစစ်ကောင်စီထိခိုက်မှုရှိပြီးတိုက်စုံးမှုရှိမရှိကိုအတည်ပြုနေစေဖြစ်ပါရယ်၎င်းတိုက်ခိုက်မှုကိုရေစကြိုမြို့နယ်ပကဖနဲ့ပခုတ်ကိုမျိုးနဲ့ပါကဖတက်ခွဲနှစ်မှပူပေါင်းဆောင်ရွက်ခဲ့ပါတယ်ရှင်အလားတူလောင်းလုံးမျိုးနယ်တွင်ရှိကျေးရွာများသို့စစ်ကြောင်းထိုးဝင်ရောက်တဲ့စစ်ကောင်စီစစ်ကြောင်းကိုနေရ9ခုမှာမိုင်းခွဲတိုက်ခိုက်ရာ9ဦးသေဆုံးတဲ့သတင်းကိုတင်ပြပါမယ်ဇန်နဝါရီလ19ရက်နေ့ကိုရဲလာဒဝဲမြို့ပြပျောက်ကြားတပ်ဖွဲ့ကစစ်ရေးသတင်းကိုအတည်ပြုပါတယ်ဒဝဲခရိုင်လောင်းလုံးမျိုးနယ်တွင်ရှိကျေးရွာများသို့စစ်ကြောင်းထိုးဝင်ရောက်တဲ့အင်အား200ပါစစ်ကောင်စီစစ်ကြောင်း205ခုတွင်အသင့်ဆောင်ကြွေမိုင်းခွဲတိုက်ခိုက်ခဲ့လို့ဆိုပါရဲမိုင်းထိမှန်ရစစ်ကောင်စီ5ဦးနေရာတင်သေဆုံးက16ဦးပြင်းထန်ဒဏ်ရာရရှိခဲ့လို့သိရပါတယ်စစ်စီရေးကိုဂျူရီလာဒဝေမြုပ်ပြပျောက်ကြားတပ်ဖွဲ့ဒဝေ Defense Team DDT ဒဝေနဂါတပ်ခွဲကပြည်သူ့ကာကွယ်တပ်ဖွဲ့လောင်းလုံးမြို့နယ် LLPDF လက်ပြတဆူတို့ပါဝင်ပါတယ်ရှင်ပေါင်းတေတွင်ကြေးရွာမီရှူလာတဲ့စစ်ကောင်စီတပ်ကြားဖြတ်တိုက်ခိုက်ခံရတဲ့တရင်ကိုနောက်ထပ်တင်ပြပေးပါမယ်။မကိုတိုင်းပေါင်းတေမြို့နယ်မအူကွင်းကြေးရွာတို့မီရှူဖျက်ဆီးပြီးပြန်လာတဲ့စစ်ကောင်စီတပ်ကိုကြားဖြတ်တိုက်ခိုက်ခဲ့လို့ပြည်ခရိုင်တပ်ရင်း3631 PPDF မှစစ်သွေးနဲ့ပြန်ကြိုင်းတာဝန်ခံထံကသိရပါရယ်။ဇန်နဝါရီ14ရက်ညနေ4:00ခန့်ကမအူကွင်းရွာကိုမီရှူဖျက်ဆီးပြီးတောင်ခမောက်ရွာဘက်ကိုထွက်လာတဲ့စစ်ကောင်စီစစ်ကြောင်းကိုတရင်3631 PPDF တရင်စနိုက်ပါအဖွဲ့မှစတင်ပစ်ခတ်တိုက်ခိုက်ခဲ့ပြီးတက်ခွဲအသီးသီးမှရဲဘော်များကလည်း
မိုင်းသုံးကြိမ်ဆွဲကတိုက်ခိုက်ခဲ့လို့၎င်းကပြောပြပါရယ်ထိုးထုတ်တိုက်ခိုက်ခံရမှုကြောင့်စက်ကောင်စီဖက်မှ၃ဦးသေဆုံးပြီး၃ဦးထိခိုက်ဒဏ်ရာရရှိခဲ့ကလက်နက်ကြီးလက်နက်ငယ်များနဲ့ပြန်လည်ပစ်ခတ်ပြီးတောင်ခမောက်ရွာထဲကိုဝင်ရောက်ထွက်ပြေးသွားတယ်လို့သိရပါရယ်ထို့နောက်စက်ကောင်စီတပ်ဖွဲ့ဝင်များဟာဇန်နဝါရီ၁၄ရက်နေ့ညနေ၅နာရီခွဲခန့်မှာတောင်ခမောက်ရွာအတွင်းရှိနေအိမ်များကိုမိရှုဖျက်ဆီးခဲ့ပြီးနေအိမ်82လုံး၊စပကြီး3လုံး၊ပင်ရိုင်းဝင်ထန်အဆောင်1လုံးမီးလောင်ပြာကျသွားခဲ့လို့သိရပါရယ်ထို့တော့မိရှုဖျက်ဆီးမှုကြောင့်တောင်ခမောက်ကျေးရွာတွင်မိဘတင့်ပြည်သူအမျိုးသား112ဦး၊အမျိုးသမီး118ဦးဖြင့်စုစုပေါင်း229ဦး၊အိုးမဲ့အိမ်မဲ့ဖြစ်ခဲ့ရလို့စုံစမ်းသိရှိရပါရယ်ရှင်မိုးကုတ်မြို့နယ်မှာစစ်ကောင်စီငါးမိုင်တပ်စခန်းမှရှင်းမိုင်ရှိပိန်ပစ်ရွာတို့လက်နက်ကြီးဖြင့်စေကျင်းပစ်ခတ်တိုက်ခိုက်ခဲ့ရာကျေးရွာဒေသခံပြည်သူ2ဦးကြီးစထိမှန်သေဆုံးတဲ့တဲ့တွင်တင်ပြပါမယ်ဇန်နဝါရီ19ရက် PSLF TNLA ကစစ်ကောင်စီတပ်ရဲ့အကြမ်းဖက်လို့ရက်ကိုအသိပေးဆိုထားပါတယ်တအောင်းပြည်နယ်တပ်မဟာနှင့်စစ်ဒေသမိုးကုတ်မြို့နယ်စစ်ကောင်စီငါးမိုင်တပ်စခန်းမှဇန်နဝါရီ19ရက်နေ့နဲ့7:25အချိန်တွင်ရှစ်မိုင်ရှိပင်ပြစ်ရွာတို့လက်နက်ကြီးဖြင့်စေကျင်းပစ်ခတ်တိုက်ခိုက်ခဲ့လို့ဆိုပါတယ်စစ်ကောင်စီပစ်ခတ်မှုကြောင့်ရှစ်မိုင်ရှိကျေးရွာဒေသခံပြည်သူ2ဦးကြီးစထိမှန်သေဆုံးပြီး2ဦးဒဏ်ရာရလူနေအိမ်လေးလုံးကြီးစထိမှန်ဖြစ်ရှိခဲ့လို့သိရရှိပါရရှင်ဆလပီမေအိုးကျေးရွာမှာဖမ်းဆီးခံရတဲ့ပြည်သူ15ဦးနဲ့4ဦးအသက်ခံရတဲ့တွင်ဇန်နဝါရီလ18ရက်မနေ့ပိုင်းကအင်အားတရာခန့်ရှိစစ်ကောင်စီစစ်ကြောင်းဟာစကိုင်းတိုင်းဒီပဲရင်မြို့နယ်မဲအိုးရွာအတွင်စစ်ကြောင်းထိုးဝင်ရောက်လာပြီးပြည်သူ15ဦးခန့်ကိုဖမ်းဆီးခေါ်ဆောင်သွားခဲ့လို့သိရပါတယ်၎င်းဖမ်းဆီးခံပြည်သူများအနေမှာ4ဦးရဲ့ရုပ်အလောင်းများကိုဇန်နဝါရီလ19ရက်နေ့တွင်လက်ရက်ကုန်းရွာအနီးမှာပြန်လည်တွေ့ရှိခဲ့လို့ဒီပဲရင်မြို့နယ်ညီနောင်များအဖွဲ့မှတာဝန်ရှိသူတို့ကပြောပါတယ်မဲအိုးရွာကနေဖမ်းသွားတဲ့အထက်ကနေတက်ခံရတာရေဦးကနေဒီပဲရင်ကိုထွက်လာတာတညအိပ်ပြီးမဲအိုးချေရွာကိုဝင်တဲ့စစ်ကြောင်းကတက်သွားတာကျွန်တော်တို့နေမင်းရှင်းလင်းရေးတွေလုပ်တော့လက်ရက်ကုန်းချေရွာကိုရောက်တော့အလောင်းတွေကိုတွေ့ရတာပါလို့၎င်းကပြောပါတယ်အကြမ်းဖက်စစ်တပ်ကတက်ဖြတ်သွားခဲ့တဲ့တေဆုံးလက်တွေ့ရှိရသူများမှာမဲအိုးချေရွာမှာကိုထွန်းကိုဇော်ဝင်းကိုအောင်မြင့်ကျော်နဲ့အမိမတိမိန်းကလေးတဦးဖြစ်ကြောင်းဒီဘယ်ရင်စစ်ဆောင်ထောက်ပံ့ရေးအဖွဲ့ဝင်တို့ကပြောပါတယ်အသက်ခံရတာ၄ဦးအမျိုးသား၃ဦးနှစ်ယောက်ကခြေလက်ခေါင်းတွေဖြတ်ပြီးတော့ပုံထားခဲ့တာတယောက်ကလေပင်ကိုဓာတ်နဲ့ခုတ်ထားခဲ့တာအမျိုးသမီးအလောင်းကတော့တက်ပြီးမှရှို့တာလားရှို့ပြီးတက်တာလားတော့မသိဘူးအိတ်ထဲထည့်ရှို့ခဲ့တာလို့၎င်းကပြောပါတယ်လက်ရှိမှာဒီပဲရင်ကိုစစ်ကြောင်းထိုးခဲ့တဲ့စစ်ကောင်စီတပ်ဟာရေဦးမျိုးနယ်ကိုပြန်လည်ရောက်ရှိသွားပြီဖြစ်ပေမဲ့မဲဦးကျေးရွာမှဖမ်းဆီးခံခဲ့ရတဲ့ဒေသခံများယခုချိန်ထိပြန်မလွတ်သေးဘူးလို့သိရပါတယ်ရှင်ဤလေးမြုံနယ်တက်တူကုန်းရွာကိုစစ်တပ်ကလက်နက်ကြီးဖြင့်ပစ်ခတ်ခဲ့တာကြောင့်အရက်သား3ဦးသေဆုံးကလေးငယ်2ဦးအပါအဝင်9ဦးထိခိုက်ဒဏ်ရာရတဲ့သတင်းကိုတင်ပြပါမယ်။ဇန်နဝါရီ19ရက်နေ့နေ့လယ်7:08မိနစ်နဲ့7:17မိနစ်အချိန်များမှာဤလေးမြုံနယ်တက်တူကုန်းချေးရွာကိုစစ်ကောင်စီအမြောက်တပ်အမတ314ကလက်နက်ကြီးနှလုံးပစ်ခတ်ခဲ့တာဖြစ်ပါတယ်။နေ့လယ်7နာရီလောက်မှာအမတအမြောက်တပ်ကပစ်တာ။ရွာထဲကကွတ်တူဆိုင်နာကြတယ်။နေခင်းလိုကြနေတဲ့အချိန်ဖြစ်နေတော့ထိခိုက်တာများသွားတယ်။3ယောက်သေးတယ်၊9ယောက်ဒဏ်ရာရတယ်။ကလေးတယောက်နဲ့နောက်4ယောက်ကနည်းနည်းစိုးရင်ရတယ်လို့တက်တူကုန်းရွာခန့်တူကပြောပြပါတယ်။အဆိုပါလက်နက်ကြီးကြီးကြောက်ပောက်ကွဲမှုကြောင့်တက်တူကုန်းကျေးရွာမှနော်မူခေါ်ဒေါ်ရင်ရင်ထေးအသက်49နှစ်မဆနာအသက်22နှစ်နဲ့ကြက်ချေခတ်ကျေးရွာမှနော်ကောလာမူတို့3ဦးထိမှန်သေဆုံးခဲ့ရတယ်လို့၎င်းဒေတာခန်ကပြောပါတယ်။ထို့ပြင်အသက်2နှစ်အရွယ်ကလေးငယ်2ဦးနဲ့အမျိုးသား2ဦးအမျိုးသမီး3ဦးဒဏ်ရာပြင်းထန်စွာရရှိခဲ့ပြီးနောက်ထပ်2ဦးကတော့မစိုးရင်ရဒဏ်ရာရရှိခဲ့လို့၎င်းဒေတာခန်ကဆက်ပြောပါတယ်။ဇန်နဝါရီ18ရက်နေ့နေ့လယ်7နာရီခန့်ကလည်းစစ်ကောင်စီတပ်ကပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးတလုံးဟာတထုံမြို့နယ်ကော်လှိုင်းရွာကြီးနဲ့ရွာလေးကြားကြရပောက်ခွဲခဲ့ပါသေးတယ်။အဆိုပါလက်နက်ကြီးကြီးကြရပောက်ခွဲမှုကြောင့်အသက်50ရွယ်အမျိုးသား2ဦးညာဘက်ခြေထောက်ကျိမှဒဏ်ရာနဲ့၎င်းရဲ့အမျိုးသမီးမှလည်းညာဖက်ပေါင်တွင်ထိခိုက်ဒဏ်ရာရရှိခဲ့လို့ဒေတာခန့်တူကပြောပြပါရယ်။ဇန်နဝါရီ16ရက်နေ့ကလည်းကြိုက်ထုံမြို့နယ်၃ခွကျေးရွာမှရွာသား2ဦးစစ်ကောင်စီအမြောက်တပ်အမတ310မှပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြရပောက်ခွဲမှုကြောင့်ထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။ခံယူတထုံခရိုင်ထိန်းချုပ်နေမြေအတွင်းရှိကျေးရွာများကို
တိုက်ပွဲဖြစ်ပွားခြင်းမရှိလဲလက်နက်ကြီးရန်တမ်းပစ်ခတ်မှုများကိုစစ်ကောင်စီတပ်တွေကနေစင်မပြတ်ပြုလုပ်နေရလို့ခင်ယူနဲ့နီးစပ်သူတို့ကပြောပါတယ် AFP ရဲ့ဇန်နဝါရီ16ရက်နေ့ထုတ်ပြန်ချက်အရ2024ဇန်နဝါရီ1ရက်နေ့မှ16ရက်နေ့အတွင်းစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရသာပြည်သူ38ဦးအထိသေဆုံးခဲ့ရလို့သိရပါတယ်ရှင်။အခုတင်ပြခဲ့စစ်ရေးသတင်းကောက်နှုတ်ချက်တွေကို Radio UNG သတင်းထောက်မင်းတီဟာနဲ့မင်းစစ်တွေကပေးပို့ထားတာဖြစ်ပါတယ်ရှင်။ Radio UNG ရဲ့မနက်ခင်းအစီအစဉ်တွေကိုဆက်လက်အတန်းဖွင့်ပေးနေပါတယ်။အခုတစ်ခါမှာတော့ပြည်တွင်သတင်းများကိုຫນွေဥမမဖတ်ကြားတင်ပြပြီးတော့မှာဖြစ်ပါတယ်ရှင်။မင်္ဂလာမနက်ခင်ပါရှင်။2024ခုနှစ်ဇန်နဝါရီလ20ရက်နေ့ Radio Energy ပြည်တွင်သတင်းတွေကိုတင်ပြပေးသွားပါမယ်။ကျွန်မကတော့ຫນွေဥမမ။တော်လိုင်းအရှိန်အမြင့်ဆုံးကာလဖြစ်၍အင်အားစုအလုံးညီညွတ်မှုနဲ့အဟံချက်ညီမဟာဗျူဟာမြောက်ဆောင်ရွက်ကြရဲ့ယာယီသမရတိုက်တွန်းတဲ့သတင်းကိုတင်ပြပေးပါမယ်။ဇန်နဝါရီလ19ရက်နေ့စွဲနဲ့စီရမ်နိုင်ငံဝန်ထမ်းတို့ညီလာခံကိုပေးပို့တဲ့သဝင်လွှာမှာယာယီသမရကခုလိုပြောကြားခဲ့တာဖြစ်ပါတယ်။စီရမ်နိုင်ငံဝန်ထမ်းတို့ပါဝင်တော်လင်းရေးတွင်ပါဝင်နေသူအားလုံးရဲ့ဆောင်ရွက်ချက်များကတော်လင်းအောင်မြင်မှုအတွက်ရှေ့ရှုရမည်ဖြစ်ပြီးအင်အားစုအားလုံးညီညွတ်မှုနဲ့ဟန်ချက်ညီမဟာဗျူဟာမြောက်ဆောင်ရွက်ကြရန်အထူးလိုအပ်ပါသည်လို့ယာယီသမရကပြောပါတယ်။ယခုကျင်းပသောညီလာခံမှာစီရမ်နိုင်ငံဝန်ထမ်းများအတွက်ကောင်းမွန်သောရလဒ်များထွက်ပေါ်ပြီးအားလုံးစုစည်းညီညွတ်စွာတော်လင်းခီအောင်မြင်သည့်အထိရှေ့ဆက်နိုင်ပါစေလို့ယာယီသမရကဆုတောင်းပေးခဲ့ပါတယ်။ရေယူတော်လင်းနဲ့အတူရှိန်ဟွန်ပြင်းပြင်းဖြင့်စတင်ခဲ့တဲ့ဂျမဖက်အာနာဖီဆဲရဲ့လှုပ်ရှားမှု Civil Disobedience Movement တွင်စီရမ်နိုင်ငံဝန်ထမ်းတို့ဟာအရေးကြီးတဲ့တောက်တိုင်ကြီးတစ်ခုအဖြစ်ပါဝင်ခဲ့ပြီးယနေ့တော်လင်းတွင်လည်းရေးပါသောခံကဏ္ဍမှာတည်ရှိနေတယ်ဆိုတာအထင်ရှားပင်ဖြစ်တယ်လို့လည်းယာယီသမရကဆိုပါတယ်။စီရမ်နိုင်ငံဝန်ထမ်းများရဲ့အာနာရှင်စနစ်အမြင့်ဖြတ်ရေးဒီမိုကရေစီရဲ့နိုင်ငံသားများရဲ့လွတ်လပ်ခွင့်အတွက်ဆွန့်လွတ်အနစ်နာခံပေးဆက်မှုများဟာမြန်မာတော်လင်းရေးသမိုင်းတွင်အမှတ်ကျောက်တင်နေပြီဖြစ်ကြောင်းယာယီသမရကပြောကြားခဲ့ကတော်လင်းရေးလွန်ဖက်ဒရယ်ဒီမိုကရေစီနိုင်ငံသည့်တိဆောက်ရမှာလဲစီရမ်နိုင်ငံဝန်ထမ်းတူကြီးရဲ့သက်ဆိုင်ရာနယ်ပယ်လိုက်ကျွမ်းကျင်မှုပညာရများအတွေ့အကြုံများနဲ့အင်အားဟာလဲရေးကြီးတဲ့တောက်တိုင်ဖြစ်ဆက်လက်တည်ရှိနေမှာဖြစ်တယ်လို့သဝင်လွှာပေးပို့ခဲ့ပါတယ်ရှင်။မြို့သားညီညွတ်အစိုးရရေးပေါ်ခြေနေစီမံခန့်ခွဲမှုဆိုင်ရာပေါင်းဆက်ညီနာရေးကော်မတီစီဝေးကျင်းပတဲ့တဲ့တင်ကိုဆက်လက်တင်ပြပေးပါမယ်။မြန်မာညီညွတ်အစိုးရရေးပေါ်ခြေနေစီမံခန့်ခွဲမှုဆိုင်ရာပေါင်းဆက်ညီနာရေးကော်မတီ EOCC အစည်းအဝေးကိုကျင်းပခဲ့တယ်လို့သတင်းရရှိပါရယ်။အစည်းအဝေးသို့လူသားချင်းစာနာကူညီရေးနဲ့ဘေးအန္တရာယ်ထုတ်ပြန်ရေးကော်မရှင်တွင်ရမူပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်၏ EOCC ညီနာရေးမှုပြည်ထောင်စုဒုတိယဝန်ကြီးဒေါက်တာငိုင်းထန်းမောင်နဲ့ရေးပေါ်ခြေနေစီမံခန့်ခွဲမှုဆိုင်ရာပေါင်းဆက်ညီနာရေးကော်မတီမှလုပ်ငန်းဖွဲ့များတက်ရောက်ခဲ့ကြပါရယ်။အဲ့နောက်ရေးပေါ်ခြေနေစီမံခန့်ခွဲမှုဆိုင်ရာပေါင်းဆက်ညီနာရေးကော်မတီ EOCC အစည်းအဝေးမှာလုပ်ငန်းဖွဲ့တစ်ခုချင်းစီလိုက်စီဝေးခေါ်ယူကျင်းပပြီးရေးဆွဲထားတဲ့လုပ်ငန်းလမ်းညွှန်ချက်များပြန်လည်သုံးသပ်ရန်နဲ့လိုအပ်သည့်လုပ်ငန်းစီမံချက်များရေးဆွဲဆောင်ရွက်ကြရန်မြို့နယ်ဆင့်ရေးပေါ်ခြေနေဆိုင်ရာပေါင်းဆက်ညီနိုင်အဖွဲ့ဝင်များဖွဲ့စည်းကလေးချောင်းရန်စောင့်ကြည့်တရီပေးနိုင်ရေးစူးစမ်းပြင်ဆင်ရန်ဌာနသီးသီးကထုတ်ပြန်ထားသည့်လေးချောင်းအန္တရာယ်ဆိုင်ရာအသိပညာပေးညွှန်ကြားချက်များကိုပြည်သူလူထုထံသို့နားလည်လွယ်မြည်လမ်းညွှန်ချက်ဖြင့်ပြင်ဆင်ပြုစုရန် EOCC အစည်းအဝေးနှင့်လုပ်ငန်းဖွဲ့အစည်းအဝေးများသို့ပုံမှန်ကျင်းပပြုလုပ်သွားရန်နဲ့လုပ်ငန်းစီမံချက်များပြုစုပြီးအစည်းအဝေးတွင်ပြန်လည်တင်ပြအတည်ပြုဆောင်ရွက်သွားရန်တို့ဆွေးနွေးခဲ့ကြပါရယ်။ဆက်လက်ပြီးရေးပေါ်ခြေနေစီမံခန့်ခွဲမှုဆိုင်ရာပေါင်းဆက်ညီနာရေးကော်မတီဆက်သွင်းနှင့်ပြည်သူ့ဆက်ဆံရေးလုပ်ငန်းအဖွဲ့အစည်းအဝေးကို19ရက်နေ့မှဆက်လက်ကျင်းပခဲ့ကြပြီးဆိုဝါအစည်းအဝေးမှာဗဟို EOCC ကဲ့သို့ပေါင်းဆက်ညီနာရေးအဖွဲ့များကိုမြေပြင်တွင်လည်းဖွဲ့စည်းနိုင်ရေးတိုက်တွန်းပူးပေါင်းဆောင်ရွက်သွားရန်လက်တွေ့ပါဝင်ဆောင်ရွက်စေရေးကြီးကြပ်ကုကဲကြရန်လေချောင်းရံများကိုစောင့်ကြည့်ရင်းနဲ့ကြိုတင်တရီပေးခြင်းဆိုင်ရာလုပ်ငန်းများအကောင့်ထက်ပေါ်ဆောင်ရွက်သွားရန်ဆွေးနွေးခဲ့ကြပါတယ်။ဒါအပြင်စီမံခန့်ခွဲရေးနဲ့ဗဏ္ဍာရေးဖွဲ့အစည်းအဝေးကို17ရက်နေ့မှာလည်းဆက်လက်ကျင်းပခဲ့ကြပါတယ်ရှင်။ဂျာကာလာဒီတန္တရပြည်သူ့အုပ်ချုပ်ရေးပေါ်ဆောင်မှုဗဟိုကော်မတီနဲ့စကိုင်းတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးဝဲကျင်းပတဲ့တဲ့ရင်ကိုဆက်လက်တင်ပြပေးပါမယ်။မြန်မာညီညွတ်အစိုးရဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့စကိုင်းတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး6မြင်းဆောင2024ကိုဇန်နဝါရီ19ရက်ကျင်းပခဲ့ပါတယ်။စည်းဝေးမှာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီတွင်ရမှုအဖွဲ့ဝင်စီပွားရေးနှင့်ကုသရေးဝန်ကြီးဌာနမြေတပ်အတွေ့မှဖွင့်မစကားပြောကြားခဲ့ပါတယ်။အဲဒီနောက်ဝန်ကြီးဌာနများမှလုပ်ငန်းစဉ်များနဲ့ပတ်သက်ပြီးရှင်းလင်းပြောကြားခဲ့ပြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမှမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်ခက်ခဲများပေါ်သည့်ရှိလူသည်များကိုမေးမြန်းဆွေးနွေးခဲ့ကြပြီးဝန်ကြီးဌာန၏တာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါသည်။
စီဝေးတို့မြဲတဲ့အတွေ့များဒုတိယအတွေ့များတွဲဘက်မြဲတဲ့အတွေ့များဌာနဆိုင်ရာများမှတာဝန်ရှိသူများစကိုင်းတိုင်းရှိမြို့နယ်ပြည်သူ့အုပ်ချုပ်အဖွဲ့ခေါင်းဆောင်များဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့သတင်းရရှိပါတယ်ရှင်။ NGO ဆိုရတာဝန်ရှိသူများပါဝင် MSRF တယင်းမှုနဲ့ ABSDF တယင်းတက်ရမှုတို့KBTF ဒေါနတခွဲလေးတို့မြေပြင်ကွင်းစင်းတွေ့ဆုံပြီးထူးခြားရဲပေါ်များကိုဂုံပြုစုငွေများပေးအပ်ချိမြင့်တဲ့တဲ့ရင်ကိုလည်းတင်ပြပေးချင်ပါတယ်။အန်ဂျီဆူရတာဝန်ရှိသူများအပါဝင် MSRF တယင်းမှုနဲ့ ABSDF တယင်းတက်ရမှုတို့ KBTF ဒေါနတခွဲလေးတို့မြေပြင်ကွင်းစင်းတွေ့ဆုံပြီးထူးခြားရဲပေါ်များကိုဂုံပြုစုငွေများပေးအပ်ချိမြင့်ခဲ့ပါတယ်။2024ခုနှစ်ဇန်နဝါရီလ16ရက်နေ့မှာအမှတ်33စစ်ကြောင်းဗျူဟာမှုဗိုလ်ဓာတ်ကိုရန်ကုန်တိုင်းစစ်ဌာနစစ်စင်ရေးတာဝန်ခံရဲဘော်ဒေဝMSIF တယင်းမှု Dragon ABSDF တယင်းတတယင်းမှုဦးသိန်းလွင်တို့သည်ကမ္ဘောဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဒေါနတခွဲလေးတို့မြေပြင်ကွင်းစင်းလေလာကရဲဘော်များနဲ့တွေ့ဆုံမှုများလှုပ်ဆောင်ခဲ့တယ်လို့သတင်းရရှိပါရယ်။တာဝန်ရှိသူများဟာရဲဘော်များနဲ့ရင်းနှီးနှီးတွေ့ဆုံဆွေးနွေးကအားပေးစကားများပြောကြားခဲ့ပြီးလိုအပ်နေတဲ့စစ်သုံးဆောင်ပစ္စည်းများပေးအပ်ခဲ့တယ်လို့ကမ္ဘောဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကတည်ပြုပါရယ်။ဒါအပြင်ပြီးခဲ့တဲ့ drone စစ်ဆေးရေးမှစီပေါ်ဆောင်ခဲ့တဲ့ရဲဘော်ရဲမီများနဲ့တွေ့ဆုံကဂုံပြုစုငွေများလည်းပေးအပ်ချီးမြှင့်ခဲ့ပါတယ်ရှင် NGO ပေးကိုအသုံးပြုပြီးငွေကြေးလွှဲပြောင်းလုပ်ထားတဲ့ပမာဏဟာဘီလီယံ1000ထိရှိလာတော့မှာဖြစ်တယ်လို့အသိပေးတဲ့သတင်းကိုလည်းတင်ပြပေးပါမယ် NGO ပေးကိုအသုံးပြုပြီးငွေကြေးလွှဲပြောင်းလုပ်ထားတဲ့ပမာဏဟာဘီလီယံ1000ထိရှိလာတော့မှာဖြစ်တယ်လို့ဇန်နဝါရီလ19ရက်မှာ NGO ပေးကအသိပေးကြေညာပါတယ်အကြခင်မှာ energy bill ကိုအသုံးပြုပြီးငွေကြေးလွှဲပြောင်းလုပ်ထားတဲ့ပမာဏဟာ10 trillion billion 1000ထိရှိလာတော့မှာဖြစ်ပါတယ်။ဒါဟာ Champions League ကောင်းစီလက်လန်းမမီတဲ့ပြည်သူတွေရဲ့ငွေကြေးလဲပတ်မှုပဲဖြစ်ပါတယ်။ Dolling Key ဟာခက်ခဲကြမ်းတမ်းပေမဲ့ငါတို့မှငါတို့ပဲရှိတယ်လို့ကြွေးကြော်ရင်ကြောချင်းကပ်အတူရှိခဲ့ကြတဲ့ပြည်သူအောင်မြင်မှုကိုသိမှတ်ပြုကြရမှာဖြစ်ပါတယ်လို့ဆိုပါတယ်။လက်ရှိမှာ energy bill ဟာစစ်ကောင်းစီရဲ့ဗန်နားရေးစနစ်အောက်ကလွတ်မြောက်တဲ့ဗန်နားရေးရန်နေရာတစ်ခုလည်းဖြစ်ပါတယ်ရှင်။energy ဆိုရရဲ့နှွေးဦးတီ project မှာကျမရဲ့ serial ဝန်ထမ်းများအတွက်780ကျော်ထောက်ပံ့ငွေကူညီနိုင်ခဲ့တဲ့သတင်းကိုလည်းတင်ပြပေးပါမယ်။ energy ဆိုရရဲ့နှွေးဦးတီ project မှာကျမရဲ့ serial ဝန်ထမ်းများအတွက်780ကျော်ထောက်ပံ့ငွေကူညီနိုင်ခဲ့တယ်လို့ဇန်နဝါရီလ19ရက်မှာ serial medical network ကတည်ပြဆိုပါရတယ်။2023ခုနှစ်နှွေးမာလမှာ energy ဆိုရရဲ့နှွေးဦးတီစီစဉ်မှထောက်ပံ့ငွေများကိုဌာနအသီးသီးသို့ခွဲဝေထောက်ပံ့ခဲ့ရာကျမရဲ့ serial ဝန်ထမ်းများအတွက်ထောက်ပံ့ငွေခွဲရန်စုစုပေါင်း780ကျော်ကိုကျမိုင်းစီရမွန်းနဲ့169ယောက်မှမျှဝေရရှိခဲ့ပါတယ်လို့ဆိုပါရယ်။ကျမိုင်းစီရမွန်းနဲ့စုစုပေါင်း3000ကျော်ရှိသည့်အနက်မှာစာဝင်နေရခက်ခဲနေတဲ့ဝန်ထမ်းများကိုတက်နိုင်ဆုံးဦးစားပေးထောက်ပံ့ပေးခဲ့တယ်လို့သိရပါရယ်။ကြန့်ရှိနေသေးတဲ့ကျမိုင်းစီရမွန်းနဲ့များကိုလည်းတလားချင်းရရှိသောထောက်ပံ့ရေးခွဲရန်များအလဲကျခွဲဝေပေးဖို့စီစဉ်ထားတယ်လို့သတင်းရရှိပါရယ်ရှင်။ပါမတက်သူတွေပညာသင်ကြားနေကြသောမြန်မာကျောင်းသူကျောင်းသားများနဲ့မိဖွဲ့တွေ့ဆုံပွဲပါမမြို့တော်ဝင်တက်ရောက်တဲ့သတင်းကိုလည်းတင်ပြပေးပါမယ်။ပါမတက္ကသိုလ်ရင်ပညာသင်ကြားနေတဲ့မြမကျောင်းသူကျောင်းသားများနဲ့မိဖွဲ့တွေ့ဆုံပွဲပါမမြို့တော်ဝင်တက်ရောက်ခဲ့တယ်လို့သိရပါဗျ။2024ခုနှစ်ဇန်နဝါရီလ16ရက်နေ့အင်္ဂါနေ့တွင် Giuseppe Mabelli Italy Parma Friendship Association မှပါမတက္ကသိုလ်ရင်ပညာသင်ကြားနေကြတဲ့မြမကျောင်းသူကျောင်းသားများနဲ့မိဖွဲ့တွေ့ဆုံပွဲကိုစီစဉ်ကျင်းပခဲ့ပါဗျ။တွေ့ဆုံပွဲသို့အဖွဲ့စည်းဥက္ကဋ္ဌနဲ့တာဝန်ခံများပါမမြို့တော်ဝန်ပါမတက္ကသိုလ်ပါမောက်ခနဲ့ဆရာဆရာမများပါမတက္ကသိုလ်ရင်တက်ရောက်နေကြတဲ့မြန်မာကျောင်းသူကျောင်းသားများတက်ရောက်ခဲ့ကြကရင်းနှီးနှီးနှုတ်ခွန်းဆက်စကားပြောကြားခဲ့ကြပါတယ်မြန်မာဒီမိုကရေစီအရေးနဲ့မြန်မာပြည်သူပြည်သားများအတွက်အစဉ်တစိုက်ရည်တည်စူးစမ်းပေးလျက်ရှိတဲ့ပါမမျိုးနဲ့အီတလီမြန်မာမိတ်ဆွေဖွဲ့ကိုအထူးကျေးဇူးတင်ရှိတယ်လို့ဆိုပါတယ်ရှင်ခုတင်ပြခဲ့တဲ့သတင်းတွေကို Radio Energy သတင်းတောက်မင်းတီဟန်နဲ့မစ်စစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ရှင်ဒီကနေ့ရဲ့တော်လန်ရေးကဗျာအစီအစဉ်မှာတော့ဝင်းမြင့်ရေးသားထားပြီးမြေဦးမိုးခန်းစားရွတ်ဖတ်ထားတဲ့အေးစိတ်လေးတို့လို့အမည်ရတဲ့တော်လန်ရေးကဗျာကိုနားဆင်ရမှာဖြစ်ပါတယ်ရှင်အေးစိတ်လေးတို့ဟိုးအဝေးမိုင်တိုင်600ကျော်တောင်တန်းနဲ့မြေကန်းနှင်းနူနဲ့လွင်ပြင်အနည်းကကြောင်းဆရာမလေးနှင်းတွေပြန်ရောက်လာရင်တက်သေးတွေအချုပ်ကဲပြီးဒေတာတခုလုံးတတိယောင်တွေဖုံးလို့ပို့တလိုက်တော့တတိချင်းများလည်းရရှိခဲ့သို့တော့ဒီနှစ်တော့လမ်းပန်းဆက်သွယ်ရေးတွေကကြမ်းကြာလမ်းစရိတ်တွေကကြီးမားလုံးလို့ဒီလိုတော့ဖြင့်တကူတကမပို့စေခြင်းသို့တော့ပို့ခဲ့ပြီးတော့တတိများကဒီနှစ်အထိချုံမိန်ပြီးတ
တောက်ပရှွန်းဆိုသောတတိအယောင်များကဒီနေ့အထိဝင်းဝါမွေးကျူစေနေထိုင်ကောင်းရှင်သန်းနေတာကိုပဲပြန်လဲတွေ့ရလို့ဂျီနူဝမ်းသာပီတိဖြစ်ရပါကြောင်းမိုးတွေမဆဲခင်တတိရမိပါရဲ့ကြောင်းဆရာမလေးဝင်းမြင့်မြန်မာအညကြီးမှဆက်လက်အတန်းွင့်ပေးနေပါတယ်။အခုဆက်လက်ပြီး PPTV ရဲ့နေ့စဉ်သတင်းများကိုတော့ရိမ့်မှဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်ရှင်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ကျွန်မရိမ့်မ။ပထမဆုံးအနေနဲ့တင်ဆက်ပေးမှာကရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းအကြမ်းဖက်စစ်တပ်ကြောင့်ပြည်သူ82ဦးသေဆုံးရတယ်လို့ HDCO ထုတ်ပြန်လိုက်တဲ့သတင်းမှာရခိုင်ပြည်နယ်အတွင်းမှာနိုဝင်ဘာ23ရက်နေ့ကနေစတင်ပြီးတကြော့ပြန်ဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းမှာအကြမ်းဖက်စစ်တပ်ကြောင့်ပြည်သူ82ဦးသေဆုံးခဲ့ရတယ်လို့ရခိုင်တပ်တော် AA ရဲ့လူသားချင်းစာနာထောက်ထားမှုနဲ့ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးယုံ HDCO ကမနေ့ကထုတ်ပြန်လိုက်ပါတယ် HDCO ရဲ့ထုတ်ပြန်ချက်မှာအကြမ်းဖက်စစ်တပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်သေဆုံးရသူ52ဦးနဲ့လက်နက်ငယ်ကြောင့်သေဆုံးရသူ18ဦး drone နဲ့တိုက်ခိုက်မှုကြောင့်သေဆုံးရသူ9ဦးအကြမ်းဖက်စစ်တပ်ရဲ့ရေတပ်ကပြစ်ခတ်မှုကြောင့်3ဦး၊လေကြောင်းတိုက်ခိုက်မှုကြောင့်2ဦးနဲ့မိုင်းပောက်ကွဲမှုကြောင့်2ဦးသေဆုံးရတယ်လို့ဖော်ပြထားပါတယ်။အခုသေဆုံးခဲ့ရတဲ့ပြည်သူတွေက2023ခုနှစ်နိုဝင်ဘာလမှာသေဆုံးသူက28ဦး၊ဒီဇင်ဘာလမှာသေဆုံးသူက29ဦးနဲ့ယခုဇန်နဝါရီလအတွင်းမှာသေဆုံးသူက26ဦးလို့ဖြစ်တယ်လို့ဆိုပါတယ်။ဒါအပြင်2023ခုနှစ်နိုဝင်ဘာ23ရက်ကနေယခုဇန်နဝါရီ23ရက်အထိ3လတာကာလအတွင်းအကြမ်းဖက်စစ်တပ်ကြောင့်ထိခိုက်ဒဏ်ရာရခဲ့တဲ့ပြည်သူအရေအတွက်က260ဦးအထိရှိထားတယ်လို့လည်းလူသားစာနာထောက်ထားရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးယုံ HDCO ကထုတ်ပြန်အသိပေးထားပါတယ်။ထမှန်တင်ဆက်ပေးသွားမှာကရခိုင်ပြည်နယ်ကမြို့နယ်အချို့မှာအကြမ်းဖက်စစ်တပ်ကဆက်သွယ်ရေးလိုင်းတွေဖြတ်တောက်တာကြောင့်ညီနောင်သုံးဖွဲ့စိုးရိမ်နေတယ်လို့ထုတ်ပြန်လိုက်တဲ့သတင်းမှာရခိုင်ပြည်နယ်ကမြို့နယ်အချို့မှာအကြမ်းဖက်စစ်တပ်ကဆက်သွယ်ရေးလိုင်းတွေဖြတ်တောက်ထားတာကြောင့်ညီနောင်သုံးဖွဲ့ကစိုးရိမ်မှုတွေရှိနေတယ်လို့ဒီကနေ့မှထုတ်ပြန်ပါတယ်။ရခိုင်ပြည်နယ်အတွင်းကအကြမ်းဖက်စစ်တပ်ရဲ့စခန်းတွေကိုရခိုင်တပ်တော် AA ကနေ့စဉ်ထိုးစစ်ဆင်သိမ်းပိုက်နေတာကြောင့်အကြမ်းဖက်စစ်တပ်ကနေ့စဉ်လေကြောင်းလက်နက်ကြီးတွေနဲ့တံပြန်တိုက်ခိုက်နေတာဖြစ်ပါတယ်။အခုလက်ရှိမှာအကြမ်းဖက်စစ်ကောင်စီကရခိုင်ဒေသအတွင်းမှာရှိတဲ့မြို့နယ်အချို့မှာဆက်သွယ်ရေးလိုင်းတွေကိုရည်ရွယ်ချက်ရှိရှိဖြတ်တောက်ထားတာကြောင့် AA အနေနဲ့များစွာစိုးရိမ်နေတယ်လို့ဆိုပါတယ်။ AA အနေနဲ့ဒီလိုစိုးရိမ်ရတာဟာအကြမ်းဖက်စစ်တပ်ကအခုလိုဆက်သွယ်ရေးလိုင်းတွေဖြတ်တောက်ထားတဲ့အချိန်တိုင်းပြည်သူလူထုအပေါ်စိတ်ရဆဝတ်မှုတွေပုံမကျူးလွန်တဲ့အထောက်အထားတွေအရင်ကလည်းရှိခဲ့တာကြောင့်ဖြစ်တယ်လို့ထုတ်ပြန်ချက်မှာအသိပေးထားပါတယ်။ရခိုင်ပြည်နယ်အတွင်းမှာအကြမ်းဖက်စစ်ကောင်စီကဆက်သွယ်ရေးဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေမနေ့ကဇန်နဝါရီ18ရက်မှာပုံမဖြတ်တောက်ထားတာကြောင့် online ငွေသွင်းငွေထုတ်လုပ်ငန်းတွေရပ်တန့်သွားလို့ဒေသခံပြည်သူတွေအခက်အခဲဖြစ်နေသလိုသတင်းစီးဆင်းမှုတွေမရှိတော့တာကြောင့်သတင်းမှန်သိရဖို့ပါခက်ခဲလာတယ်လို့ဒေသခံတွေကဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးအစီအစဉ်အနေနဲ့တိုင်းသားဘာသာအစီအစဉ်မှာတော့ချိုးချင်းဘာသာစကားကွဲတစ်ခုဖြစ်တဲ့တိုင်းဘာသာနဲ့သတင်းထုတ်လွှင့်မှုကိုနားဆင်ရမှာဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ Radio NUG နဲ့ချိုးချင်းဘာသာထုတ်လွှင့်မှုအဖွဲ့တို့ကပူးပေါင်းထုတ်လွှင့်တာဖြစ်ပါတယ်ရှင်။ Nova Bena Bun Mani Phetya Ikemo Tungoi Sikukha Amkum Nu Khuntu Matung Ni Huya Ka Thange Sun Kidai Solai No Kaningya Thelo Tu Khaini.အခုကပလေဝမ်ဒူအားဆက်စပူမစီပီအမေတီဦးတီလူအီအီနော်ပက်ကီတျာထန်းအင်ဟီနာကပလေဝါခါယောင်းနော်အယကာဝါယဖုကွမ်ဟာလော့ကီဟာဆင်ဘူကီယာခါခူချီကီတျာထန်းအခုနာကတီတင်လူနေတိုင်ငင်ဆက်စာငွန်ဟွန်ဇွန်ခူတူပိုပူနော်အနီတုံခွတ်ဦးတျာထန်းပီနိငိုင်ခယနီအခုနာကเซซาพรักทุมมีสุรัมดาวะดองตุเปียเตียทังปีไงใบเบกินิมอัมฮานากากีอันอีโนตุงนะคายองมัดอันนี้ก็คราวเตียทังเนี่ยง่ายตุขายกากินิมปะเลวะมลูนเฮอับุงเซซาปูอัมเมติอูติลูลุคุงอีอีโนตุคาคลิกพูมโนปุงเปิดกินิปะเลวะเนี่ย
นตุกอันนี้ตุนอีหินข้อกุมท้องฮิกนุมกูอยากถุมทิ้งขาฮัลิกถุมงตุนอีอุลือครั้งฮิอังฮอกหลอกนะลุนเฮอบุงอันนี้ละเบอูติลูทั้งอันยูกากากินีเซซับปูน้อคันลำเกลำตุยลำยาเซนเฮตุมงยากกับหลอกหลุปีนตุกโปเอยาปุ่มงามยุกท่าอดวัฟงี้ต่อหรือมีอันนี้บีอัฟเซซับปูสุนยำขุดลืออหิบามลุนเฮอบุงกระเบคนี้ติลูอีอีโนเปิดกี่กักนิมพลเรือนลุนเฮจีลิงนำสุนเซซับปูโนคานุงกับลูอาศักกุมฮาล็อกีท่าเซนปุกี้ครับผู้ที่กี่กักนิมตัวข้าฮัลิมฮามทุบอวังลิยุงข้ายองโนบุ้งอาข้าวายาผู้อาหินาครับผู้อาเทหีครับทุ่มเล็บีติลูกิโมมีเดียโนอายุหัวกักนิมที่เกียร์ยาเล็บเกียร์หินอาสุนางนำสู่ดุมเพนอีวายเกียร์กักนี้มินตันเฮเต็งเฮมีดาปีตุคาฮัลิมฮัมโนบุงคานุงยากาไบดูอาชักคุกิบล็อกีโนมีมัดทิดูเกียร์กักนี้ตีติมลุนเฮไตงินเซซาฮวนฮันซุนคูตุปโปปูโนอันนี้ตุมขุดวัวกักนี้ไตงินมขุนเนงวายายังปุยปุกีคุมทำอังมิงทังเสติลู CDF CDM CN นอซาอายุหัวกักนิมอาหินาไตงินเซซางอนหุนหินกาลิมลูอักคูลูคูโคอาชิบลำยาอิงดิอาดาเซนักลำงเวกียากักกีอาหินาสักขันสุน CN ียา CDF งรอนอุลูอันนี้ตุกูที่กุกกีเลมบอยกิปีเวกีอันนี้ตียากักนิมมปาเปดาทุกอาลืมลืออินเดียมีสุรัมดาวัดอกกีเซซาอังโดนาพรักทุมเวกีติลูมีสุรัมทังหัวกากินิตุคาฮัลิคุมโนบุงปีมปาเซซาพังฮิกุนคุกิบยาเคซุนมีสุรัมลองตรายาอาดันไรงเพเซซาเอดาวังไวเกียกากินิอะฮินาเซซาหินปะเลบะลูนเฮดาคุวังไวตกขยันอนิจยากักนิมข้อกุมท้องฮิกนุงมุกยักทุมทิ้งข้างกันอตุข้อกุบทายศิษย์ข้าวิหีมีสุรัมดาวัดอกกีเซซาบาเบดาอันยาทารอเบหินอังโดนาพระผู้ดนหงกียกักนิมฉันขอกดข่ายมดูเหน้ำเฟกกาดากี่ยังอีกัชินน้อข้ายองมันอันนี้ก็ข้าวติลูกัชินทั้งหัวกักนิมตัววิหีอันนี้ก็ข้าวยาซิมบรอกีข้ายองอังโดนาเคล็ดลนหงกีติลูทั้งอันยุหัวกักนิมสุงไอกีนุบะเบนานิ่งยาเยนังนี้เราเบตุกีขึ้นสุ่มตุติยานิ่งคุ้มเบตุกอมูอากุมตูดูบักขวาได้กุงอันนี้กว่ามายาปอกด้วยทิกีบุงยานยาส่องตอกอีดูครั้งอักลุมทิกูเลมบอยกินีคมได้กุงอันนี้อูมายาบุงยานเนสุนอัมยุกุมาอันนี้ปราณากากีอักลุมอักลีอัปเลตอัปุลุมอังตุนอักสักอังหุมติอาเรกีอะฮินเนหินกูเก้าอีเซอุลูอะดูปซานินเฮองปีปอกด้วยทิกีนีอาสุนับผู้ฮินาคือไอ้เศกีสองตัวไอ้อังเขวายาอตุยลำหูมัดไว้เท่ากินีเด็กุงอันนี้อวามายาปอกด้วยทิกีบุงยาเนหินอาหานุงตุกอาเวนังอาทิทายาตุกอาเวนังหัวนาเวกียากากีอาสุนันหุนนันิวาผังยามสิงนาเกนันิยาบุ๋มสีไว้ปอกด้วยทิกีสุนกูนันิยาเฮควายบิงบิงไว้อาสุเนสุนอักดูมาปอกอุลยาเลมโซทีกุกสักขอกินิมกุกอุบเอียงขอบุงยันไม่นันยามหงครักเสียงปีนันยามเทยไว้นับผัวกุกอักุเอเซตาอัทอนุตามสิงนาเกยามสิงลูสงอิกิข้างงนันยามปล่าวไว้ดีกันเองก็รอดีหน้าเนวิวิดีโอเอ็นยูจีเอซีซันนี่โก้คิดจะยันอะไรปามิเช่ညီမဆန်တော်ကြီးမနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြန်လည်ဆုံတွေ့ကြပါစို့ Radio NRG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ 17.89 MHz ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းလို့နိုင်ပါပြီညီမနိုင်ငံသူနိုင်ငံသားတွေကိုစိတ်နှပြစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NRG အဖွဲ့သူဖွဲ့သားတွေကဆုတောင်းနေတာပေါ့ပါမြန်မာနိုင်ငံရဲ့အစိုးရရဲ့စက်သွေးရေးသတင်းအချက်အလက်နဲ့ဥပဒေဝင်ကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကစေတနာရှင်လို့အားပေးနေတဲ့ Radio NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်